Eccola. Sì, sì. ก็เยอะด้วยก็ว่าเนาะๆๆไลค์ก็ไลค์เสียงเนี่ยครับมาเต็มๆก็ตะมี้เลียวล้วนๆพะเนี่ยครับไลค์เยอะๆครับไลค์เต็มๆครับเนาะว้าวเดี๋ยวไปเลยตรุเจลุไม่ลาอูยครับเออยังไงยังไงตะมี้เลียวไม่ลาอูยครับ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 
လောတယ်မရသေးပါဘူးစိတ်မကောင်းတော့ဘာလို့တော့ကျွန်တော်မိသားစုကကျွန်တော်ကိုမိဖို့နေရတယ်ကျွန်တော်မရှိဘူးဆိုရင်မိမရှိနေမှာတားလိုက်တယ်စားဖို့တည်းကြောင်းသွားတယ်အဲ့ဒါကြီးဆင်ပြေပါရမယ်ကိုယ်ဝင်နေပါလေကိုယ်ဝင်နေဆိုလည်းထိမှလည်းလုံးဝဆက်ဘာလို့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